မင်္ဂလာပါရှင်ရန်ကုန်ခေတ်သစ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်အခုတင်ဆက်ပေးမယ့်သတင်းကတော့ပြည်သူများကိုစစ်သားအဖြစ်စုဆောင်းမည်ဆိုတာကယာယီမှုမြင့်အောင်ဖြစ်စဉ်ကိုနမူနာကြည့်ထားရန်မြေအောင်ပြောက်ကြားတပ်ဖွဲ့အုပ်ဖို့ကတတိပေးတဲ့အကြောင်းကိုတင်ဆက်ပေးပါမယ်ပဲခူးတိုင်းတာယာရီခိုင်အုပ်ဖို့မြို့နယ်ဖလန်ပင်အုပ်စုရွာတိကျေးရွာရှိအကျန်းဖက်စစ်တပ်ရဲ့လက်အောက်ခံပြူစောတိခေါင်းဆောင်ယာယီမှုမြင့်အောင်ကို၎င်းရဲ့နေအိမ်မှာပင်ဖြစ်ခဲ့ရှင်းလင်းခဲ့ကြောင်းမြေအောင်ပြောက်ကြားတပ်ဖွဲ့အုပ်ဖို့မှတာဝန်ရှိသူကပြောကြားပါရယ်မေလ၂ရက်နေ့မွန်လွဲ၁နာရီ၁၀မိနစ်အချိန်မှာဇာဟိမှုမြင့်အောင်ကိုပြစ်ခတ်ရှင်းလင်းခဲ့ခြင်းဖြစ်ကြောင်းမြင့်အောင်သည်ပြည်သူများကိုအတင်းကျပ်ချင်းချောက်၍စစ်မှုထမ်းရန်လူစုပေးခြင်းငွေကြေးကောက်ခံခြင်းဖြင့်ပြည်သူများကိုအမျိုးမျိုးပြိနှိပ်ဒုက္ခပေးနေသည့်အတွက်ပြစ်ခတ်ရှင်းလင်းခဲ့ခြင်းဖြစ်ကြောင်းမြေအောင်ပြောက်ကြားတပ်ဖွဲ့အုပ်ဖို့၏တာဝန်ရှိသူကပြောကြားပါသည်မြို့နယ်အတွင်းမှာပြည်သူတွေကိုစစ်ကောင်စီစစ်သားဖြစ်အတင်းကျပ်စုဆောင်းပေးရင်မြင့်အောင်ကဲ့သို့လုပစ်မယ်လို့သတင်းစကားပေးကြမှာတဲ့ဟုမြေအောင်ပြောက်ကြားတပ်ဖွဲ့အုပ်ဖို့ရဲ့တာဝန်ရှိသူကပြောကြားပါသည်ပြစ်ခတ်ရှင်းလင်းခံရသူမြင့်အောင်ဟာအကျန်းဖက်စစ်တပ်ထံသို့တော်လှန်ရေးရဲဘော်များရဲ့အဆက်လက်များ PDF စကန်တင်နေရကိုထောက်လှမ်းပေးခြင်းများလည်းလုပ်ဆောင်နေသူဖြစ်ကြောင်းမြေအောင်ပြောက်ကြားတပ်ဖွဲ့အုပ်ဖို့ထံမှသိရှိရပါသည်။ဆက်လက်တည်ဆက်ပေးမယ့်သတင်းကြောင်းကတော့ KNU တပ်မဟာ6နေမြေရှိတောင်စွန်းစစ်ကောင်စီတပ်စခန်းကိုမူးအောင်တက်သိမ်းပိုက်တဲ့သတင်းကိုတင်ဆက်ပေးပါမယ်။ကရင်အမျိုးသားစီရင် KNU ဒူပလာယာခိုင်တပ်မဟာ6နေမြေရှိတောင်စွန်းစစ်ကောင်စီစခန်းကိုတိုက်ခိုက်သိမ်းပိုက်ပြီးဖြစ်ကြောင်းလမ်းရုံးဘက်တလီရဲ့ကွန်မန်ဒိုဗျူဟာစစ်ကြောင်းကထုတ်ပြန်ပါသည်။ဘုံအေးစေဝါဦးဆောင်သောလိုင်းယွန်းဘက်တလီရဲ့ကွန်မန်ဒိုဗျူဟာစစ်ကြောင်းနဲ့မဟာမိတ်ပူးပေါင်းတပ်ဖွဲ့များမှတောင်စွန်စကန်အားအပိသက်ဒိမ့်ပိုင်နိုင်ခဲ့ကြောင်းထုတ်ပြန်ထားပြီးစကန်သိန်းတိုက်ပွဲတရင်အပြည့်စုံကိုယနေ့ညပိုင်းမှာထပ်မံအသိပေးမည်ဟုဖော်ပြထားပါသည်တိုက်ပွဲဝင်ရဲဘော်တို့လည်းတောင်စွန်စစ်ကောင်စီစကန်သိမ့်ပိုင်မှုကိုရုတ်တံဓာတ်ပုံမှတ်တမ်းများနဲ့အတူဖော်ပြထားသည်ကိုလည်းတွေ့ရပါသည်တောင်စွန်းစခန်းချေမြန်တရေ284ဖြစ်ပါれခမားဟုဒေါ်လန်ရေးရဲဘော်တို့ကစခန်းသိမ်းပိုင်နိုင်မှုအခြေအနေဖော်ပြထားတဲ့ရုပ်တံမှာပြောကြားခဲ့ပါတယ်အဆိုပါရုပ်တံမှာစခန်းအတွင်းအပြည့်စည်များကိုလည်းမြင်တွေ့ရပါတယ်တောင်စွန်းစစ်ကောင်စီတပ်စခန်းမှာ KNU အလံနဲ့ PDF အလံလွှင့်ထုတ်ထားတဲ့ဓာတ်ပုံများလည်းတွေ့ရပါတယ်ဝမ်တာစင်ရတရင်ကတောင်စွန်းစကန်ကိုတော်လန်ရေးအလံတော်လွှင့်ထူနိုင်ခဲ့ပါပြီတောင်စွန်းစကန်သိန်းတိုက်ပွဲမှာအသက်ပေးသွားခဲ့တဲ့ရဲဘော်များကိုအလေးအနီပြုပါသည်ဟုထောက်ပို့ရဲဘော်တို့ကရေးသားကတောင်စွန်းစစ်ကောင်စီစကန်မှာ PDF နဲ့ KNU အလံလွှင့်ထူအောင်ပွဲခံနေသည့်ဓာတ်ပုံကိုဖော်ပြထားပါသည်ထို့ပြင်လိုင်းယွန်းဘက်တလီရဲ့ကွန်မန်ဒိုဗျူဟာစစ်ကြောင်းတပ်မှုဘုံအေးစေဝါကစစ်ကောင်စီတပ်သားများတော်လန်ရေးတပ်ဖွဲ့ဝင်များနဲ့ပူးပေါင်းရန်ဖိတ်ခေါ်သည့်ရုပ်သံဖိုင်ကိုလည်းတော်လန်ရေးရဲဘော်တို့ကလူမှုကွန်ရက်မှာဖော်ပြထားပါတယ် AB 24ရက်ကရိုက်ကူးထားတဲ့အဆိုပါရုပ်တံဖိုင်ကိုမေလ3ရက်နေ့မှာဖော်ပြလာခြင်းဖြစ်ပါတယ်အဆိုပါရုပ်တံမှာဘိုးအေးစေဝါကစစ်ကောင်စီအရာရှိဘိုးကြီးတန့်စင်ဝင်းထံသို့အတန်ချဲ့ဆက်ဖြင့်ဖိတ်ခေါ်နေမှုကိုဖော်ပြထားပါတယ်ဘိုးကြီးတို့အချိန်ပေးတယ်နည်းနည်းစဉ်းစားပါကျွန်တော်တို့ပြည်သူလူထုရဲ့တော်လန်ရေးဘတ်တော်သားတွေနဲ့ပူးပေါင်းမလားဒါမှမဟုတ်ဘူးဆိုရင်ဆေးရနာရှင်တစုအတွက်အသက်ကိုပေးဆက်သွားမလားနော်ကျွန်တော်တို့အချိန်နဲ့တိုးတိုးလေးအတွေ့မှာကျွန်တော်တို့စကားပြောမယ်ကျွန်တော်တို့တက်လုံးမယ်ဆိုလို့ရှိရင်စခန်းထဲမှာရောက်မှတက်လုံးပြီဆိုရင်ကျွန်တော်တို့ကမောင်းဖြူမောင်းမဲမသိတော့ပါဘူးနော်အခုလုံးလုံးစေကျွန်တော်တို့အချိန်ပေးတဲ့အချိန်မှာကျွန်တော်တို့ကိုဆက်သွယ်မှုလုပ်ပါကျွန်တော်တို့ကြိုဆိုပါမယ်ပြီးလို့ရှိရင်နှွေးနှွေးထွေးထွေးနဲ့ကျွန်တော်တို့ထားပေးပါမယ်ကျွန်တော်တို့ဂတိဝင်ခံတယ်တော့ဟုဘိုးအေးစေဝါကပြောကြားထားပါတယ်စစ်ကောင်စီတပ်ဖွဲ့များအားနိုင်ဝက်ကျော်အချိန်ပေးကြဘိုးအေးစေဝါကပြောကြားခဲ့ပြီးအကယ်၍ပူးပေါင်းလာပါကစစ်ကောင်စီကိုပြန်လည်တော်လန်တိုက်ခိုက်နိုင်တဲ့ကဲ့သို့နယ်မြေတွင်းမှာလုံခြုံစွာနေထိုင်ခိုးလုံနိုင်ကြောင်းတခြားနိုင်ငံတို့လည်းကူးနိုင်ကြောင်းအသိပေးခဲ့ပါတယ်တောင်စွန်းစကန်ကိုဒေါ်လန်ရေးပူပေါင်းတပ်ဖွဲ့ကယခုဧပြီလ18ရက်တကြံကာလကလေးကတိုက်ခိုက်လာခြင်းဖြစ်ကြောင်းစစ်ကောင်စီဝါဒဖြင့်အကောင့်တချို့ကရေးသားဖော်ပြထားသည်ကိုလည်းတွေ့ရှိရပါသည်ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့လောင်းလုံးမြို့မှထွက်လာတဲ့စစ်ကြောင်းနဲ့ PDF တပ်ဖွဲ့များတိုက်ပွဲဖြစ်ပွားပြီးစစ်တပ်ဘက်မှအရာရှိတအုပ်အပါဝင်2ဦးသေဆုံးတဲ့သတင်းကိုတင်ဆက်ပေးပါမယ်တနင်္လာနေ့တိုင်းလောင်းလုံးမြို့မှထွက်လာတဲ့စစ်ကြောင်းနဲ့ PDF တပ်ဖွဲ့များတိုက်ပွဲဖြစ်ပွားပြီးအကျန်းဖက်စစ်တပ်ဘက်မှအရာရှိတအုပ်အပါဝင်2ဦးသေဆုံးခဲ့ကြောင်းလောင်းလုံးမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့မှတာဝန်ရှိသူတအုပ်ကပြောဆိုပါရယ်ဧပြီလ28ရက်မနေ့6နာရီကမှလောင်းလုံးမြို့မှအင်အား40ကျော်ခန့်ပြင်ထွက်လာသောအကျန်းဖက်စစ်တပ်စစ်ကြောင်းကိုယင်းနေ့မနေ့9နာရီကမှတော်လန်ရေးတပ်ဖွဲ့များနဲ့15မိနစ်ခန့်အပြန်အလှန်ပစ်ခတ်မှုဖြစ်ပွားခဲ့ကြောင်းမနေ့17နာရီကမှညနေ4နာရီကအထိထပ်မံတိုက်ပွဲဖြစ်ပွားခဲ့ကြောင်းသိရှိရပါသည်တိုက်ပွဲတွင်အကျန်းဖက်စစ်တပ်ဘက်မှအရာရှိတအုပ်အပါအဝင်2ဦးသေဆုံးခဲ့ပြီးလောင်းလုံးမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့မှရဲဘော်တအုပ်မစိုးရိမ်ရဒဏ်ရာရရှိကြောင်းသိရပါသည်။မင်းနဲ့စွန်းစောတွေကစစ်ကြောင်းဆောက်ထွက်လာတာသိတာနဲ့အတင်းဆောင်ဆိုင်နေခဲ့ပြီးသူတို့စစ်ခွေးတွေပြစ်မှတ်နေရရောက်တာနဲ့တိုက်ကြတာသူတို့ကဖုံးကြီးကြောင်းနဲ့ဝင်ပြေးပြီးအကာအကွယ်ယူလိုက်တယ်ကျွန်တော်တို့ဘက်ကလည်းစနိုက်ပါနဲ့ရောအပြန်လန်တိုက်ခိုက်ခဲ့တာကြောင့်တိုက်ခိုက်ခဲ့ကြတာပါ၄နာရီလောက်ကြာပြီးတဲ့နောက်အဲ့ဒီစစ်ကြောင်းကပြန်ဆုတ်ပြေးပြီးလောင်းလုံးမြို့နယ်တွေကိုဝင်သွားတယ်
စစ်ခွဲတွေမြို့ရဲရောက်ပြီးတာနဲ့တိုက်ပွဲဖြစ်ရနေရာကိုလက်နက်ကြီးတွေနဲ့ပြန်ပြစ်လုံဆောင်နေတဲ့ခုထိတော့အဲ့ဒီစစ်ကြောင်းကလောင်လုံးမြို့ထဲမှာပဲရှိနေသေးတယ်။ညာဘက်ဆိုရင်လက်နက်ကြီးတွေနဲ့မြို့ပြင်ပနာကိုပစ်တာတော့ရှိတယ်။နေအိမ်တလုံးတော့အနေငယ်ထိခဲ့ပြီးပြည်သူတွေမထိခဲ့ဘူးဟုလောင်လုံးမြို့နယ်ပြည်သူ့ကာကွယ်တပ်ဖွဲ့မှတာဝန်ရှိသူတအုပ်ကပြောကြားပါတယ်။ အဆိုပါတိုက်ခိုက်မှုကိုလောင်လုံးမြို့နယ်အတွင်းရှိပြည်သူ့ကာကွယ်တပ်ဖွဲ့များအဖွဲ့ပေါင်းစုံပါဝင်ခဲ့ပြီးလောင်လုံးမြို့နယ်ပြည်သူ့ကာကွယ်တပ်ဖွဲ့မှလက်ပြတပ်စုဒေါ်သာလေးတပ်စုရွှေတောင်ရံတပ်စုဇုံလေးတပ်စုလောင်လုံးပကပါဒရုန်းတပ်ဖွဲ့စနိုက်ပါတပ်ဖွဲ့ကင်းမီကောက်ပျောက်ကြားတပ်စုဂလုံတပ်စုများဘူးပေါင်းပါဝင်ခဲ့ခြင်းဖြစ်ကြောင်းသိရှိရပါတယ်။ ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့ဘာသာရေးလွတ်လပ်ခွင့်မရှိတဲ့နိုင်ငံစည်းရုံးမှာမြန်မာပါဝင်နေတဲ့အကြောင်းကိုတင်ဆက်ပေးပါမယ်။ ဆရာနာသိမ့်ပြီးတဲ့နောက်မြန်မာနိုင်ငံဟာဘာသာရေးကိုလွတ်လပ်စွာကိုးကွယ်ယုံကြည်ခွင့်မရှိတဲ့နိုင်ငံစည်းရုံးမှာမြန်မာနိုင်ငံပါဝင်နေတယ်လို့နိုင်ငံတကာဘာသာရေးလွတ်လပ်ခွင့်ဆိုင်ရာကော်မရှင်ကထုတ်ပြန်တဲ့အစိုးရခန်းစာမှာဖော်ပြထားပါတယ်။2020လေးခုနှစ်အတွက်ထုတ်ပြန်တဲ့အစိုးရခန်းစာမှာမြန်မာနိုင်ငံဟာလွတ်လပ်စွာယုံကြည်ကိုးကွယ်ခွင့်အတွက်စိုးရွားစွာထိခိုက်နေပြီးစစ်ကောင်
ဆင်နာရီကိုလည်းလုတ်ပိုင်ခွင့်မရပဲဆင်ရဆုံးမှုတွေကျူးလွန်ခြင်းတွေဒါခန်းစားနေရတယ်လို့ဖော်ပြထားပါတယ်မြန်မာနဲ့အတူလွတ်လပ်စွာကိုယ်ခွင့်ယုံကြည်ခွင့်အတွက်အာဖဂန်နစ္စတန်အဇာဘိုင်ဂျန်တရုတ်ကျူဘာအီရီထရီးယားအိန္ဒိယအီရန်နိုင်ငံရောက်ကနိုင်ဂျီးရီးယားမြောက်ကိုရီးယားပါကစ္စတန်ရုရှားဆော်ဒီအာရေဗျာတာဂျီကစ္စတန်တာမန်နစ္စတန်ဗီယက်နမ်တို့လည်းဆိုးရွားစွာဟန်တာနောက်ဆက
ဒီနေ့ကတော့ဒီနေ့ပြည်သူ့ကော်မရှင်ရဲ့အစိုးရကောမရှင်မှဖြစ်တယ်လို့သိရှိရပါတယ်။ ဆလတ်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့ရန်ကုန်မြို့နယ်တုံးကူကရွာတရွာလျင်လူငယ်10ဦးအထိတိုးမြင့်စစ်မှုထမ်းရန်စစ်ကောင်စီကအုပ်ချုပ်ရေးမှုများကလိုက်လံစီးရင်ကောင်းနေကြောင်းဒေသခံများထံကသိရပါရယ်။ အလားတူခရမ်းမြို့နယ်မှာလည်းလူစားထိုးလိုက်ပါမယ့်သူများအတွက်ဟုဆိုကာငွေကြေးထောက်ခံမှုများရှိနေကြောင်းရင်းမြစ်ကံများကပြောပါရယ်။ရန်ကုန်မှာစစ်ကောင်စီတပ်သားများကအသက်30ဝန်းကျင်အရွယ်အမျိုးသားများကိုစစ်ဆေးရန်ဟုဆိုကာညနေပိုင်းအချိန်များမှာလာရောက်ခေါ်ဆောင်သွားပြီးမိသားစုနှင့်ဆက်သွယ်မရသူများရှိနေကြောင်းမိသားစုဝင်များနှင့်နှိစက်သူများကပြောပါရယ်။လက်တလုံးမှာစစ်ကောင်စီပေးနေတဲ့အပတ်စဉ်တစ်စစ်တပ်နန်းက